င်မန်းနွမ်းနေပြီးဖျားကျင်နေပြီဒါဆိုကိုခန့်စွာကောင်းပိုကျူးဆိုင်ဖို့လိုပြီပေါ့ NFC ကိုပုံမှန်တော့ပါဗီတာမင် C ကဆဲတွေကိုကျန်းမာစေပြီးဗီတာမင် B အုပ်စုကအားပြည့်နှံဆက်စေပါတယ်အချိန်ခါမျိုးရာနှုန်းပြည့်ကျန်းမာပြီးခွန်အားပြည့်ဖို့ NFC တောက်ကြစို့လက်ရှိအခြေအနေပေါ်မှာအခြေခံပြီးတော့ဒီထုတ်လုပ်တဲ့သူတွေကခုနဒီ cost ကိုစဉ်းစားပြီးတော့ quality ကိုadjust လုပ်ရတယ်ဆိုတော့အကြောင်းအရာလေးတွေရှိတယ်အဲ့ဒါကလည်းအဓိကဘယ်တိုင်းဒီမှာပဲနေနေပေါ့နော်ဘယ်ဒေသမှာပဲနေနေကိုယ့်ရဲ့ဈေးကွက်အကြောင်းအရာနဲ့အခြေအနေကိုနားလည်ထားတယ်ဆိုလို့ရှိရင် quality ကိုသွားပြီးတော့ကစားတာမျိုးလုပ်ဆရာလုပ်ချင်မှလုပ်မယ်။ဘာလို့ဆိုမှကျွန်တော်တိုင်းပြည်ဆိုပါဆို2012ဆိုရင်ကျွန်တော်ကဒါ population က55တန်းကျော်သွားပြီ။ဒါ56တန်းနီးပါးလို့တော့ပြောလို့ရသွားပြီပေါ့နော်။55.9လောက်ရှိတယ်။အားလုံးကတပုံစံနဲ့မဟုတ်ဘူး။အသက်အရွယ်ကွဲပြားတာရှိတယ်။ကျန်းမာကွဲပြားတာရှိတယ်။နောက်တစ်ခုက cost ဆိုတဲ့ဟာဒါဈေးနှုန်းပေါ့နော်။ဈေးနှုန်းကိုပြန်စဉ်းစားမယ်ဆိုရင်လည်းမတူညီတဲ့နော်ဒီခုနကလူဒန်းစားတွေရှိတယ်ကျွန်တော်တို့ဒါသူဒေသနာအခေါ်မှာဆိုရင်တော့segment A ရှိမယ်သိချမ်းသာတဲ့အုပ်စုတွေ B ရှိမယ်ချမ်းသာတယ်တင်းတောင်းတင်းနေနိုင်တယ်သုံးနိုင်တယ်ဒါခုနကသိပြီးတော့မကြောက်ကြအောင် C နောက်တစ်ခါဒီခုနကတာမန်လူလက်တန်းစားလို့ပြောလို့ရတယ်လူလက်တန်းစားအောက်မှာဒီခုန D group ဆိုတာရှိတယ် E group ဆိုတာရှိတယ်အဲ့တော့ကိုထုတ်လိုက်တဲ့ကုန်ပစ္စည်းကဘယ် segment ထဲမှာသွားနေတာအဲ့တော့လူတိုင်းစားသုံးဖို့မဖြစ်နိုင်ဘူးသိချမ်းသာတဲ့အုပ်စုကလည်းဒီပစ္စည်းကိုစားသုံးတာမျိုးရှိချင်မှရှိမယ်အလားတူပဲခုနကကိုထိုးလိုက်တဲ့ target က segment ကဒါအားလုံးကိုမြင်များသုံးစေခြင်းနဲ့ဆိုရင်ကျွန်တော်တို့ဒါတိုင်းပြည်မှာဆိုရင်တော့ဒါ mass group တွေကိုပေါ့တကယ် middle range တွေကိုပြစ်ထည့်လိုက်တာချမ်းသာတဲ့လူတွေစားမယ်ဆင်းရဲတဲ့လူတွေတစ်ခါလေးစားမယ်အများစုကတော့ဒါအလေလက်အုပ်စုဆိုပြစ်လိုက်တာအဲ့တော့ဒီအဓိကတော့ segmentation လေးကိုပြန်ကြည့်လိုက်ပေါ့နော်ဥပမာကိုကကွန်ပစ္စည်းတစ်ခုထုတ်တဲ့အချိန်မှာကိုထုတ်လိုက်တဲ့ပစ္စည်းကိုရောင်းလိုက်ရတဲ့ပမာဏအရင်တော့ပေါ့နော်ရောင်းခဲ့တဲ့ပမာဏရင်အခုတခါဈေးနှုန်းတွေပြောင်းလဲသွားတဲ့အချိန်မှာကိုကဈေးမတက်ချင်ဘူးဈေးမတက်ချင်တဲ့အတွက်ဒီခုနကတော့ဒီ cost ကိုပြန်စဉ်းစားတဲ့အချိန်မှာဘယ်ဟာတွေလျှော့လို့ရတယ်အဓိကတော့ခုနကတော့ကို internal process ကိုပြန်စဉ်းစားရတာရှိအဲ့ဒါကြောင့်လည်းကျွန်တော်တို့ကဒီခုန cost လို့ပြောလိုက်တယ် price လို့ပြောလိုက်တယ်တခါခုန quality လို့ပြောလိုက်ရင်နောက်ဆက်တွဲမှာကို internal ပြင်စရာတွေအများကြီးပေါ်လာတာရှိတယ်ဒါဒီကိုယ့်ရဲ့ဒီ production process တခုပြန်ပြင်ရတာမျိုးလည်းရှိ quality မပြောင်းသွားဘူးထုတ်နေတဲ့အရေးသွေးလည်းကျမသွားဘူးထုတ်တဲ့ပမာဏလည်းပြောင်းမသွားပြီမဲ့လည်း timing ကိုဘယ်လိုရွှေ့မလဲတခါခုနကတော့တခါခုနကိုယ့်ရဲ့ဝယ်ယူမှုပုံစံ purchasing process ကိုဘယ်လိုပြောင်းမလဲတခါခုနကတော့ပစ္စည်းမရတာလားအခုလက်ရှိခြေနေမျိုးဆိုရင်ကုန်ကျန်းပစ္စည်းမရနိုင်တာမျိုးရှိအစားတော့ကုန်ကျန်းတွေကြောင့်ကုန်စီတွေကြောင့်ဖြစ်လာနိုင်တာလားအဲ့တော့ cost price ပေါ့ဒါတွေအကြောင်းပြောလို့ရှိရင်တန်းပြီးတော့ဒီခုနကဈေးတက်နိုင်အောင်တန်းလျှော့လိုက်တယ်ဆိုတာတာမန်စဉ်းစားတဲ့ဟာပေါ့အဲ့လိုမဟုတ်ဘဲနဲ့ဈေးလျှော့စေရမလို့ပဲနဲ့ကုန်ပစ္စည်းထုတ်လုပ်မှုဖြစ်စဉ်လေးကိုပဲလက်ရှိကိုလုပ်နေတဲ့ set တွေကိုလုပ်နေတဲ့လူတွေနဲ့ပဲ process ကိုဘယ်လိုပြောင်းမလဲဒါပထမဆုံးစဉ်းစားတဲ့နေရာနောက်တစ်ခုတော့ target segment ကိုယ့်ရဲ့ရောင်းအားလဲကျမသွားအောင်တခါခုနကတော့ကိုဈေးနှုန်းကျကိုနည်းနည်းလေးမြင့်လိုက်လို့ဒိုးလေးမဟုတ်ဒီခုနကတော့ဒီဈေးနှုန်းတွေတက်လာတဲ့အတွက်ကြောင့်မလို့ကို recruit လုပ်လိုက်ရတဲ့ဒီကိုယ့်ရဲ့ user တွေကတစ်ဖက်ကထွက်သွားတာရှိဒါဆိုရင် new recruitment ဘယ်လိုလုပ်မလဲဒါကခုနကတော့ marketing process တွေကိုပြန်စဉ်းစားရတာရှိတယ်ကိုယ့်ရဲ့ target segment ကိုဘယ်ဘက်ကိုလဲနော်ဘယ်လိုအသက်အရွယ်တွေကိုထပ်ပြီးတော့ recruit လုပ်မလဲတခါခုနကတော့ဘယ်လိုနော်ဒီခုနကတော့ segment တွေကိုပို့ပြီးတော့ဦးစားပေးပြီးတော့ဆွဲဆောင်မလဲဒါစဉ်းစားစရာဖြစ်လာအဲ့တော့ပစ္စည်းထုတ်တဲ့အချိန်မှာ quality ကိုတန်းလျှော့တာတဲ့ဆိုင်ကျွန်တော် recommendation ကတော့ internal ထုတ်လုပ်မှု process ကိုပြန်စဉ်းစားတင်တယ်နောက်တော့ target ထားတဲ့ segment တွေကိုပြန်စဉ်းစားအဲ့တော့ရောင်းအားဟာမကြဘူးပို့ပြီးတော့တက်လာဖို့ဆိုတဲ့အခြေအနေတောင်မှရှိလာနိုင်တာလည်းရှိအခုလက်ရှိအခြေအနေမှာကိုကျွန်တော်တို့ဒါ FMCG တွေပေါ့ဥမာနေ့စဉ်လူတွေအားလုံးစားသုံးနေကြတဲ့နော်ကုန်ပစ္စည်းတွေအများစုဟာဒါလူတွေကစားသုံးနေမှာဖြစ်တယ်ကိုဒီကုန်ပစ္စည်းတစ်ခုကိုမကြိုက်လာဘူးခုနကတော့ဈေးနှုန်းလည်းတကယ်မတက်နိုင်ဘူးဆိုတဲ့အခြေအနေဖြစ်လာရင်နော်သူကအစားထိုးတာတွေဖြစ်လာမယ် short သုံးတာတွေဖြစ်လာမယ်ဒါပေမဲ့အဲ့အစားထိုးတာ short သုံးတဲ့အတဲမှာကိုပစ္စည်းပါမသွားအောင်ဆိုတဲ့ဒါ strategy ကဒီခုနကတော့ cost တွေ short ပြီးတော့တခါခုနကတော့ဈေးနှုန်းကိုထိန်းထားနိုင်အောင်ဆိုပြီးတော့ဒီ quality တွေ short လိုက်တာအဖြစ်မဟုတ်ပါဘူးအဖြစ်မဖြစ်ဘူးအဓိကကတော့ကို internal process တွေတခါထုတ်လုပ်မှုနော်ဒီခုနကရောင်းချတဲ့ပုံစံတွေကိုပြန်ပြီးတော့ review လုပ်တာ revise လုပ်တာတခါခုနက segment ကိုပြန်ပြီးတော့ adjust လုပ်တာတွေလုပ်နိုင်တယ်ဆိုလို့ရှိရင် quality ကိုမထိခိုက်ပဲနဲ့
ဒါခုနကဈေးကွက်ထဲမှာရက်တည်နိုင်မယ်လို့ယူဆပါကျေးဇူးတင်ပါတယ် ပင်မနှွမ်းနေပြီးဖျားကျင်နေပြီဒါဆိုကိုခန့်စွာအကောင်ပိုကျူးဆိုင်ဖို့လိုပြီပေါ့ Anavon C ကိုပုံမှန်တောက်ပါဗီတာမင် C ကဆဲတွေကိုကျန်းမာစေပြီးဗီတာမင် B အုပ်စုကအားပြည့်နှံဆက်စေပါတယ်အချိန်ခါမျိုးရာနှုန်းပြည့်ကျန်းမာပြီးခွန်အားပြည့်ဖို့ Anavon C တောက်ကြစို့